မင်္ဂလာညချမ်းပါရှင်2023ခုနှစ်ဒီဇင်ဘာလ24ရက်နေ့ Radio NUG ညပိုင်းပြည်တွင်သတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမော်ပါ KIA ရှိရန်စစ်မျက်နှာပြင်တနေရာကိုယာယီသမရဒူဝါလက်ရှိလာနဲ့ကာဝေးဝင်ကြီးဥယျာဉ်မုံတို့တွားရောက်ခဲ့တဲ့သတင်းကိုတင်ပြပေးပါမယ် KIA ရှိရန်စစ်မျက်နှာပြင်တနေရာကိုယာယီသမရဒူဝါလက်ရှိလာနဲ့ကာဝေးဝင်ကြီးဥယျာဉ်မုံတို့တွားရောက်ခဲ့တယ်လို့ဒီဇင်ဘာလ24ရက်မှာဂျွတ်တူမက်ဂျာအမည်ရှိFacebook အကောင့်ကဖော်ပြအသိပေးဆိုထားပါတယ်။စောင်းလေကချမ်းစိန်ယုံပါပဲ။ညမချင်းတူတော့အနွေးတက်ကကူးတဲ့နေရသစ်တို့ခုံအားသစ်တို့စောင်းယူခဲ့တဲ့ကျေးဇူးပါဒီဇင်ဘာလို့ဆိုထားပါတယ်။ပတ်တန်းတပ်ပုံများရာ KIA ဂေါ်ရခရဲပုံများပါဝင်ရရှိများနဲ့ချစ်ချည်ရင်းနှီးစွာတွေ့ဆုံမှုများဖြစ်တယ်လို့သိရပါတယ်ရှင်။စတောင်းမြစ်နောက်ကန်က PDF ရဲပေါ်တွေကိုပြည်ထောင်ဝင်ကြီးဦးလွင်ကိုလက်တွားရောက်တွေ့ဆုံပြီးအားပေးစကားပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။စတောင်းမြစ်နောက်ကန်က PDF ရဲပေါ်တွေကိုဒီဇင်ဘာလအတွင်းမှာပြည်ထောင်ရေးနဲ့လူမှုကြည့်ကြဲဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကတွားရောက်တွေ့ဆုံပြီးအားပေးစကားပြောကြားခဲ့ပါတယ်။ခုလိုစစ်စင်ရေးဖော်ဆောင်နိုင်မှုတွေနဲ့တိုးတက်မှုတွေဟာမဟာမိတ် KNL တွေရဲ့ပူးဆောင်ကုကဲမှုနဲ့မိမိတို့ PDF စစ်ကြောင်းများရဲ့မိနိုင်ငံမှုတိုက်ဆွဲရေးပြေဝမှုတို့ကြောင့်အဓိကဖြစ်ကြောင်းနဲ့မဟာမိတ်ဆက်ဆံရေးကဂျမတ်စစ်ကောင်စီအပြီးသက်ချေမှုန်းရေးအတွက်အဓိကကြတဲ့အောင်နိုင်ရေးတော့ချက်ဖြစ်တယ်လို့ဖရန်နိုင်ငံတိဆောက်ရေးအတွက်လည်းအရေးကြီးကြောင်းဒါကြောင့်မဟာမိတ်ဆက်ဆံရေးပိုမိုကောင်းမွန်လာရေးဟာထော်လင်းအောင်မြင်မှုနဲ့တိုက်ရိုက်အချိုးကျတဲ့အတွက်တာဝန်ရှိကောင်ဆောင်နေကြတဲ့မှာဒီမကပဲကုကဲရေးမှုများကြဲရဲဘော်များကြမှာပါအချင်းချင်းယုံကြည်မှုတွေတိုးတက်နေအောင်ဆောင်ရွက်ကြဖို့ဝန်ကြီးကဆိုခဲ့ပါတယ်။ဒါအပြင်မြေပြင်စစ်ကြောင်းမှုတွေပါဝန်ကြီးကတွေ့ဆုံပြီးတင်ပြရှင်းလင်းချက်တွေကိုနားထောင်ခဲ့တယ်လို့သိရပါတယ်ရှင်။ခရစ်မတ်ကျိုးနဲ့မူဆူကြီးရွာမှာစုလိုက်ပြုံးလိုက်တက်ပြက်ခံခဲ့ရတဲ့ပြည်သူတွေအတွက်တရားမျှတမှုမဖော်ဆောင်နိုင်သေးဘူးလို့လူခွင့်ရေးဆရာဝန်ကြီးပြောကြားလိုက်တဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။လွန်ခဲ့တဲ့နှစ်နှစ်ကခရစ်မတ်ကျိုးနဲ့မှာပရူဆိုမြို့နဲ့မူဆူကြီးရွာမှာစုလိုက်ပြုံးလိုက်တက်ပြက်ခံခဲ့ရတဲ့ရဲသားပြည်သူတွေအတွက်တရားမျှတမှုကိုမဖော်ဆောင်နိုင်သေးဘူးလို့လူခွင့်ရေးဆရာဝန်ကြီးဦးအောင်မျိုးမင်းကဒီဇင်ဘာလ24ရက်နေ့မှာ၎င်းရဲ့လူမှုကွန်ရက်စာမျက်နှာကတစ်စက်ပြောဆိုလိုက်ပါတယ်။ခရစ်မတ်ချိန်ရောက်လာရင်ဖရူဆိုမြို့နယ်မူဆူကြီးရွာကအဖြစ်ပြက်ကိုပြန်လည်မြင်အောင်လာမိတယ်။ခရစ်မတ်ကျိုးနေ့မှာဆုလိုက်ပြုံးလိုက်တက်ပြက်ခံခဲ့ရတဲ့ရတားပြည်သူတွေအတွက်တရားမျှတမှုကိုမဖော်ဆောင်နိုင်သေးဘူး။ခုချိန်ထိအေဂျင့်နဲ့ခရစ်မတ်ပွဲတော်ကိုမခံစားနိုင်ကြသေးတဲ့ပြည်သူတွေရှိနေတော့မယ်လို့ဝန်ကြီးကဆိုထားပါတယ်။ဒါအပြင်လင်းသံတွေဘုံသံတွေကြားမှာကြောက်လန့်နေရတဲ့ကလေးတွေပြည်သူတွေအတွက်တာယာငင်းချမ်းနဲ့ခရစ်မတ်ပွဲတော်ကိုအမြဲဆုံးပြန်လည်ကျင်းပနိုင်မှုအတွက်ကိုဝိုင်းဝန်းကြိုးပမ်းကြဖို့လည်းဝန်ကြီးကတိုက်တွန်းထားပါတယ်။ကင်းနီပြည်နယ်ဖရူဆိုမြို့မူဆူကျွာမှာ2021ခုနှစ်ဒီဇင်ဘာလ24ရက်နေ့ကကလေးတငယ်များအမျိုးသမီးများပါဝင်ပြည်သူ35ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးမိရှုတပ်ဖြတ်လိုက်ကြောင်း KNDF ကတရားဝင်ထုတ်ပြန်ခဲ့ပါတယ်။ဆိုပါမိရှုတပ်ဖြတ်ခဲ့တဲ့အဖြစ်အပျက်မှာဒီဇင်ဘာလ24ရက်နေ့မြန်မာချိန်နေ့လယ်တနာရီ18မိနစ်မှာဖြစ်ပွားခဲ့ကြောင်းကိုအတည်ပြုနိုင်ခဲ့ပါတယ်ရှင်။ဖရူဆိုမြို့မူဆူကြီးရွာမှာဂျမတ်စစ်ကောင်စီတပ်များကျူးလွန်တဲ့စူလိုက်ပြုံလိုက်တပ်ဖြတ်မှုကိုဂျာမနီနိုင်ငံအပြင် Universal Jurisdiction အကျင့်သုံးတဲ့အခြားနိုင်ငံတွေကတရားရုံးတွေမှာလည်းဆက်လက်စွဲဆိုနိုင်ရေးအလို့ဆောင်နေပြီဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ဖရူဆိုမြို့မူဆူကြီးရွာမှာဂျမတ်စစ်ကောင်စီတပ်များကျူးလွန်တဲ့စူလိုက်ပြုံလိုက်တပ်ဖြတ်မှုကိုဂျာမနီနိုင်ငံအပြင် Universal Jurisdiction ကျင့်သုံးတဲ့အခြားနိုင်ငံတွေကတရားရုံးတွေမှာလည်းဆက်လက်တရားစွဲဆိုနိုင်ရဲ့လှုပ်ဆောင်နေပြီလို့လူခွေးရဲ့ဆရာဒုတိယဝန်ကြီးခွန်မဟန်ထံကဒီဇင်ဘာလ24ရက်မှာ Social Media ကတစ်ဆင့်အသိပေးဆိုလိုက်ပါတယ်။ဒီကနေ့ဒီဇင်ဘာလ24ရက်နေ့2023ခုနှစ်ဟာပြည်နေပြည်သူတွေအတွက်မေးလို့မရနိုင်တဲ့အင်မတန်ဝမ်းနဲ့ကြေကွဲစရာကောင်းတဲ့မိုးဆူဖြစ်စဉ်နှစ်နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။မိုးဆူဖြစ်စဉ်ဟာကြီးလေတဲ့နိုင်ငံတကာရာဇဝတ်မှုဖြစ်တဲ့အတွက်နိုင်ငံတကာတရားရုံးများမှတရားစွဲဆိုနိုင်မှုလူခွင့်ရေးဝန်ကြီးဌာနအနေနဲ့သက်သေမှတ်တမ်းတွေကိုစနစ်တကျစုဆောင်းရယူထားပြီး IAM လို့ခေါ်တဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုယန္တရားကိုပေးပို့ဆောင်ရွက်ထားပြီးဖြစ်ပါတယ်။ထူးခြားချက်အနေနဲ့ဒီမှုဟာနိုင်ငံတကာတရားရုံးတွေမှတရားစွဲဆိုဖို့ထိခိုင်လုံတဲ့အမှုအဖြစ်ရွေးချယ်ခံထားရတဲ့အမှုမျိုးဖြစ်ပြီးဂျာမနီနိုင်ငံမှတရားစွဲဆိုနိုင်မှုအတွက်လှုံ့ဆော်နေပြီဖြစ်ပါတယ်။ဂျာမနီနိုင်ငံအပြင်Universal Jurisdiction ကျင့်သုံးတဲ့အခြားနိုင်ငံတကာတည်ယုံတွေမှာလည်းအခုအမှုကိုဆက်လက်ဆွဲဆိုနိုင်ရေးလှုံ့ဆော်နေပြီးခိုင်လုံတဲ့သက်သေထောက်ထားများရရှိထားပြီးဖြစ်တဲ့အတွက်တစ်ချိန်ချိန်မှာတရားမျှတမှုကိုဖော်ဆောင်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်လို့ဆိုပါတယ်။အိမ်မှတ်တမ်းတွေမှာကြွန့်ကျင်ဆောင်များကိုယ်တိုင်စစ်ဆေးထားတဲ့သေဆုံးတဲ့သူတဦးတယောက်ချင်းရဲ့စစ်ဆေးချက်မှတ်တမ်းတွေ၊ရင်းခွဲစစ်ဆေးတဲ့ဆောင်များရဲ့တွေးရှိချက်မှတ်တမ်းတွေ
ရမြင့်တဲ့တေးများရဲ့တွေးရှိချက်မှတ်တမ်းစားတဲ့အတိအကျသေးစားတဲ့အထောက်အထားများပါဝင်တယ်လို့သတင်းရရှိပါရယ်။ကင်းဒီပြည်နယ်ဖရူဆိုမူဆိုဘတ်တွင်2024ခလီတငယ်များမြို့သူများပါဝင်ပြည်သူ35ဦးကိုဖမ်းဆီးကမိရှုတက်ပြလိုက်ကြောင်းကင်းဒီအက်ဖ်ကတရားဝင်ထုတ်ပြန်ခဲ့ပါရယ်ရှင်။ မုံရွာမှာစစ်ကောင်စီဝန်ကြီးချုပ်နဲ့အဖွဲ့လမ်းလျှောက်ပွဲမိုင်းခွဲတိုက်ခိုက်ခံရတဲ့သတင်းကိုဆက်လက်တင်ပြပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့ကန်တရာပန်းချံမှာစစ်ကောင်စီကဝန်ကြီးချုပ်နဲ့လောက်ခံဝန်ထမ်းများလမ်းလျှောက်ပွဲပြုလုပ်နေစမှာမိုင်းခွဲတိုက်ခိုက်ခံရရလို့သိရပါတယ်။ဒီစမလ23ရက်နေ့မနက်9နာရီမှာကန်တရာပန်းချံမှာလုံခြုံရေးအများအပြားယူပြီးလမ်းလျှောက်ပွဲပြုလုပ်နေတဲ့ဝန
င်နှန်းတချို့ထိကတန်ရာရရှိသွားကြောင်းသိရပါတယ်။မိုင်းပေါက်ကွဲမှုကြောင့်စစ်ကောင်စီကဝန်ကြီးချုပ်ရဲ့ဇနီးဖြစ်သူမှလည်းကြောက်လန့်ပြီးနှလုံးဖောက်ပြန်ကဆေးရုံတင်ထားရတယ်လို့သိရပါတယ်။စူပါတိုက်ခတ်မှုကို Grand Eagle Force မုံရအဖွဲ့နဲ့မြို့ပြ UG အဖွဲ့တစ်ဖွဲ့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒါအပြင်စစ်စေးများပုံမှုတိုးမြင့်လှုံ့ဆော်လာမှာဖြစ်တဲ့အတွက်စစ်ကောင်စီတပ်နဲ့ဝေးရမှာသွားလာနေထိုင်ကြဖို့ Grand Eagle Force မုံရအဖွဲ့ကပြည်သူများကိုသတိပေးထားပါတယ်ရှင်။မန္တလေးမြို့ရှိစစ်ကောင်စီစခန်းအားလုံးကိုသိမ်းပိုက်နိုင်ခဲ့ပြီဟု TNL ကြေညာလိုက်တဲ့သတင်းကိုဆက်လက်တင်ပြပေးပါဦးမယ်။ရှမ်းမြောက်ဒေသမန္တလေးမြို့မှာရှိပြီးစစ်ကောင်စီရဲ့ဗျူဟာမှုခြေချကုတ်ခဲ့တဲ့တပ်စခန်းပါဝင်စခန်းအားလုံးကိုပြီးသက်ရှင်းလင်းခဲ့ပြီးဖြစ်၍မြို့ကိုထိန်းချုပ်ထားနိုင်ပြီလို့တအန်းတက် TNL ကဒီဇင်ဘာလ24ရက်မနက်ပိုင်းမှာထုတ်ပြန်ကြေညာလိုက်ပါတယ်။တအန်းပြည်နယ်တပ်မဟာ3စစ်ဒေသမန္တလေးမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုတအန်းတက်မတော် PSLF TNL ကဒီဇင်ဘာလ19ရက်နေ့ကစတင်တိုက်ခိုက်ခဲ့ရာဒီဇင်ဘာလ22ရက်နေ့ညနေ6နာရီခွဲချိန်မှာစစ်ကောင်စီခလိုက်ရ133ညဗျူဟာကုန်းပါဝင်ခုံမုံတပ်စခန်းလွယ်ဆိုင်တောင်တပ်စခန်းပတ်သက်ဆက်တပ်စခန်းရဲစခန်းနဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးများအားလုံးကိုသိမ်းပိုက်ရရှိခဲ့ပြီးဖြစ်တာကြောင့်အခုလိုကြေညာလိုက်တာဖြစ်ပါတယ်။တောင်တမရော PSLF TNL အနေနဲ့ဒီဇင်ဘာလ23ရက်နေ့ထိမိုင်းလုံးမြို့နမ်ဆန်မြို့နဲ့နမ်ခမ်းမြို့တို့ကိုသိမ်းပိုက်ခဲ့ပြီးဖြစ်တာကြောင့်ဇရုထားမြောင်မျိုးဖြစ်မန်တုံမျိုးကိုအလုံးစုံထိန်းချုပ်နိုင်ခဲ့ရဖြစ်တယ်လို့လည်းသိပေးထားပါဗျ။လေးရချတိုက်ပွဲတွင်တင်ငါငါဟောင်းဝဇာအမြောက်နှစ်လက်ပါဝင်လက်နက်မျိုးစုံ၊မိုင်းမျိုးစုံ၊ခဲယမ်းမျိုးစုံနဲ့စစ်သုံးဆောင်ပစ္စည်းတွေသိမ်းဆည်းရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါဗျ။မန်တုံမျိုးစကန်သိန်းတိုက်ပွဲလေးရတာကာလာတွင်မှစစ်ကောင်စီဘက်ကလေးချောင်းတိုက်ခတ်မှုစုစုပေါင်း265ချိန်၊ဘုံကျဲချမှုအချိန်ပေါင်း1038ချိန်လက်နက်ကြီးပစ်ခတ်မှု139ချိန်ရှိခဲ့တာကြောင့်ရက်ကူပြန်းမြလေးချောင်းတိုက်ခတ်မှု66ကြိမ်ဘုံကျဲတိုက်ခတ်မှု259ကြိမ်အသုံးပြုခဲ့တဲ့အတွက်တစ်တုံညာနှစ်ခုစစ်စီကာလအတွင်းမှာစစ်ကောင်စီဘက်ကလေးချောင်းတိုက်ခတ်မှုစံချိန်တင်အသုံးပြုခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနမှတ်တမ်းတွေအရသိရပါတယ်။မန္တုံတပ်စခန်းကိုတောင်တက်မတော် PSLF TNL ကတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီကအရက်သားတွေကိုဥတီတိုက်ခတ်မှုတွေပြုလုပ်ခဲ့တာကြောင့်မန္တုံမြို့နယ်ဒေသခံတအူတန်ရရှိကဘာသာရေးအဆောက်အုံနဲ့ဖျားကြောင်းကံများလူနေ15လုံးလက်နက်ကြီးနဲ့လေရင်ပုံစထိမှန်ပျက်စီးခဲ့ပြီးအိမ်တလုံးမီးလောင်ပျက်စီးခဲ့ရတယ်လို့ TNL ကထုတ်ပြန်ထားပါတယ်ရှင်။လောင်းလုံးတိုက်ပွဲမှာစစ်ကောင်စီဘက်က6ဦးသေဆုံးပြီး PDF ရဲဘော်2ဦးကြာဆုံးတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။တနင်္လာနေ့တိုင်းလောင်းလုံးမြို့ပေါ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီး PDF ရဲဘော်2ဦးကြာဆုံးခဲ့တယ်လို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ LLPDF ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီဇင်ဘာ20ရက်နေ့မနက်ပိုင်းမှာလောင်းလုံးမြို့မှထွက်ခွာလာတဲ့စစ်ကောင်စီရင်နှန်းကိုကြားပြတ်တိုက်ခိုက်ဖို့စောင့်ဆိုင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်တွေ့တိုက်ပွဲဖြစ်ပွားခဲ့ပြီး PDF ရဲဘော်2ဦးကြာဆုံးခဲ့တယ်လို့သိရပါတယ်။အဲဒီနောက်အဲဒီညနေ4နာရီခွဲကမှလောင်းလုံးမြို့ရှိစစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေတက်ဆွဲထားတဲ့နေရာ3ခုကိုဒေသရင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့တပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွက်မှာစစ်ကောင်စီတပ်သားတွေစခန်းစုံခွာထွက်ပြေးခဲ့တာကြောင့်၎င်းတို့တက်ဆွဲထားတဲ့စစ်စေးအကိန်းနဲ့ရောင်မင်းလန်းဆောင်ရှိစစ်မှုထမ်းဟောင်းယုံပြင်တိုက်စီရမိခဲ့တဲ့စစ်ယူနီဖောင်းတွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။ဆိုပါတိုက်ပွဲမှာချိန်တနိုင်ခန့်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်သား6ဦးသေဆုံးခဲ့ကလက်နက်ခဲယမ်းချို့သိမ်းပိုက်ရရှိခဲ့တယ်လို့လည်းလောင်းလုံးပြည်သူ့ကာကွယ်ရေးအဖွဲ့ကဆိုပါတယ်။၎င်းတိုက်ခိုက်မှုကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဗာထုစစ်ကြောင်းတို့ကဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။သိန်းစည်းမျိုးတွေနမဆူနဲ့ကြော်ကြားတဲ့တက်ကြက်တမောင်အေးနဲ့စစ်ကောင်စီတပ်ဖွဲ့များလိုက်ပါလာတဲ့ကပစ်ခတ်ခံရပြီး၃ဦးသေဆုံးတဲ့တဲ့ရင်ကိုလည်းတင်ပြပေးပါမယ်။ဝန်ပြင်းနဲ့ကြိုက်ထုံမျိုးနဲ့သိန်းစည်းမျိုးမှာနမဆူနဲ့ကြော်ကြားတဲ့စစ်ကောင်စီအမြောက်တပ်အမတ်တ၃၃ညတက်မှတက်ကြက်တမောင်အေးပါဝင်
စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးစီးနင်းလာတဲ့ကားကိုပြစ်ခတ်တိုက်ခိုက်ခဲ့ပြီး၃ဒေဆုံးခဲ့တယ်လို့တင်းစီရလိုကယ်ဗီဒီအက်ဖွဲ့ချမ်းမှသိရပါတယ်။ဒီစမာ၂၃ရက်နေ့မနက်စနေခွဲကငါတင်းစီရမျိုးအမှတ်၁ရပ်ကွက်ရွာလေးရွာစစ်ပြစ်ကွင်းသွားတဲ့လမ်းထိပ်မှာဒီမိုင်းနဲ့ဖွဲ့ရဲ့ဟော်နာဖစ်အနေအယောင်ကားကိုတင်းစီရလိုကယ်ဗီဒီအက်ဖွဲ့က၄၀မမလက်နက်ငယ်များနဲ
ပါနောက်ခမ်းမှာတအုံမှာဒဟရာပြင်းထန်စွာရရှိခဲ့ကတအုံမှာပြန်လဲပြစ်ခတ်ပြီးထွက်ပြေးလူမြောက်သွားခဲ့တယ်လို့တင်စရလူကယ်ဗီဒီယိုအဖွဲ့ကပြောပါရယ်။ဒဟရာပြင်းထန်စွာရရှိခဲ့တဲ့တမောင်ရဲ့အတွက်စကောင်းစီသတင်းပေးယူဆောင်းထီတအုပ်ဖြစ်သူအာကာကိုလည်းရင်မှတ်ဒဟရာနဲ့တင်စရစီရင်ဝေတဲ့သွားခဲ့ပြီးအချိန်မကောင်းလို့ဘကူစီရင်ကိုတင်သွားရမှာစေယုံရောက်မှာတိတ်ဆုံးခဲ့တယ်လို့
ကျွန်တော်တို့ရဲ့ပြည်သူတွေကိုအကြောင်းပြုပြီးတော့ပြောပါတယ်တကြက်တမောင်အိမ်မှာတင်းစရက်တခွင်နဲ့လောင်းကစားမောင်ခိုးဦးရစင်းစားတဲ့တရားမွေးအလုံများလောက်ကနေပြီး၎င်းနဲ့အစင်မပြေသူတွေကိုဗီဒီယိုဖလုတ်ဆွဆွဲဖန်စီနှိပ်ဆက်တပ်ဖြတ်တဲ့အထိနာမည်စုဖြင့်ကြော်ကြားသူတအုပ်ဖြစ်တယ်လို့သိရပါတယ်တင်းစင်းကပြည်သူတွေအတွက်တော့တကယ်အမွေအစိမ်းများဒီကံလာတဲ့လူရဲ့ဖန်ရတော့ငွေလဲတော့ထော်ပြ
Janolo, things yet did again to Uap Yavare. The Jetamaima, Jingale Picat, I cat Kayabu with the Sonia Mashiba, Lumia Kaga, could the same soy leads and she be looked did again to Uga Suvare. So my big cat Kayamu Pusenbi, things yes in him, Sakasi Tatari, Yantan Picat, Town Lank Gajadalo, Fishes and Net Yuali, Giavadu, Lena Gina Picatari, Losam Kavari Shim. Could Jim Yagaret, the Rin Rigo, Radio Energy, the Rinda. Mainly, huh? Go can it miss it through my people, Tara Pipareshin?